လောက်ဆိုဒီမှာမဲလောပင်မှန်လွန်နဲ့မဲလောက်တောင်ချွေးထွက်ပါစေရွှေပြမှုတကယ်မရှိရင်အချင်းဤသာလင်းဖြစ်မယ်အလုံးလုံးဒီမှာအတူတူပါပဲအချင်းနာရဲ့အသေးနဲ့ရင်ဟုတ်တော့ကအတိနဲ့ရှင်တကူမြတ်တာတကူကအလေးထားကတကယ်နာအောင်မစွမ်းငယ်ရင်အချင်းမဟုတ်တော့ဘူးရှင်းရှင်းပဲပြောမယ်အချင်းမဟုတ်တော့ဘူးထွက်တဲ့အဖြစ်သုံးညပဲအချင်းမဟုတ်တော့ဘူI'm a touch on you